Rash, rash, nade, nade. Lo me lor, let me pitch head, bini gamma TBT. Chain your call, mamla. Rash, ni nesu, let throw, divide my low shiny gamma flash, ni nesu, you know. Joe, divide my pia, be a shrine, gabby. The other Joe flash on, ni nesu, let throw tomorrow. Joe, kali, ni my pia, two wood alone, ni game. TBD bagani, so you know, now I'm gonna pia, sep your, the tolo me ya, tolo ya, pit over, let me like your, let me see, you know, let me see, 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 จ้องแทบพี่ก็ပြောให้เนาะริสก์ก็ลงออกไม่อยู่รู้ไปပြောออกมาดิริสก์ไม่อยู่เว้นเลยสอจ่ายอะเต็งเนี่ยอะดิก็ปูပြီးတော့จ้องแรงกินในตัวก็อะดิก็ทาပြီးสอจ่ายปีนึงจ้องคิวพอยต์นี่สัวเนาะมาเว้ยจ้องดิเลกเกมบ่เนาะเลกเกมย่าคิวพอยต์นี่ก็ดิก็อยู่ในโซเชียลมีโซเชียลมีสอจ่ายอะเต็งเนี่ยบ่เนาะเดี๋ยวดิเฉยตัวมาคือซันกอนเดนโอ้โหโอ้โหบลูอ่ะบลูก็ลงเนี่ยโหนะไม่ลาเกอ่ะแล้วสอเราตะเกียวไม่อ่ะมั้ยดิ
โอ้ย Die hard.
ဒီနေ့ကျွန်တော်တို့ဒီပြင်းလိုက်တဝိုက်ကိုပြင်ပြီးတော့ထိနေကြတယ်မှာအခုဆိုအဘကိုဒီယူပြင်ဖြတ်ပြီးတော့အဘကိုပြေးစင်းသွားခဲ့မဲ့ပုံစံမျိုးရှိနေခဲ့တယ်ဗီဗီရဲ့နည်းလေးအပေါ်မှာကျွန်တော်နှစ်ယောက်နှစ်ယောက်တော့ခွဲပြီးတော့ဆက်လက်ပြီးတော့ထိနေကြတဲ့ပုံစံမျိုးရှိနေပါတယ် ဦးဇေရောကျွန်တော်ဒီမှာပဲကြည့်ရသလောက်ကလေဒီဘက်ဒီမှာ ABG လေးပြီးတော့ကျွန်တော်မှာ ပြောကြတော့မှာလိုက်ပြီးတော့ကိုလို့တို့ပုံမှန်ဒီမှာဟိုက်ကောင်းတွေဘက်ကတည်းကကျွန်တော်ဗီဗီနဲ့ရှိနေကြတဲ့ဘက်ချောင်းမှာဒါမေ့ရှင်ပေးဖို့အတွက်လောက်နေကြတယ်မှာဒီယူမှာခုစရတော့ကျွန်တော်ဒီမှာပြန်ပြီးကြည့်ရတော့ TEM နေရောပြီးတော့ TEM နေနေတဲ့ကြည့်ရတော့ဒီဘက်ပုံမှန်ဒီမှာပြန်ပြီးရှိနေကြတယ်မေး VPE ပုံမှန်ဟိုက်ကောင်းတွေဘက်ကပြန်ပြီးရှိနေကြတယ်နေရာလေးရွေးချယ်နေကြတယ်မေး NS
တယောက်ခုစေတော့ကျွန်တော်ဒီဘက်ကနေပြန်ပြီးကြီးကြမယ်ဆိုရင်တော့ lot of pet ညာဘက်ကနေပြန်ညာဘက်တွေဘယ်ဘက်တွေတေးချောင်းသူတို့ခွဲပြီးထိန်းနေကြမယ်အောက်ဘက်ကစုံတော့ပြန်ပြီးတိုးဖို့တော့ high ground back control သဘောမျိုးပဲယူဝိတ်အတွက်ချိန်ဝင်နေတဲ့သဘောမျိုးရှိရဗျာ ABG skyline တော့ control လုပ်နေကြတယ်ညာဘက်ကက lot of fluke လာပြီးတကထားမှာပဲအဲ့လိုတော်ရီ whiff သွားခဲ့ဒီဘက်ကနေပဲ tap ပြန်ပြန်ပတ်ပြီးတိုးထောက်ဖို့တော့လုပ်နေခဲ့တော့ ABG တွေဒီဘက်ညာလေးမှာပြန်ပြီးတော့ဒီဂျိုင်ရင်းမှာပဲရားတော့တော့အကုန်လုံးအကောင်းမဆုံးမဖန်နေတဲ့သဘောမျိုးရှိရဟောယောနည်းနည်းမထွက်မရဘူးထွက်ရတယ်ပြည့်ဒီအခုဆိုတော့ကျောင်းဖလူးပြအောင်မထပ်ပြီးတော့ကျောင်းလိုက်ပြီးလမ်းပြီးတော့နော်ချပေးလာခဲ့တယ်အခုပေါ်ဘက်ကလည်းပြန်ပြီးဟာဟာဟာပဲဆင်းလာခဲ့နေရတဲ့ဘက်ကလမ်းပြီးပြက်ခတ်ပေးလာခဲ့မစတုံးတယောက်ကလည်း damage destroy ထိလာခဲ့တယ်မောလုံးဝအကောင်းဆုံးမ ETP ညက်ပြီးတော့ပြချပေးလာခဲ့တယ်မဲ့တစ်သိန်းလုံးမ wipe out ဖြစ်သွားခဲ့တယ်မဲ့အခုဆိုတော့ TEM ကလည်းတရားဝဲကြံမှာရယ် ABG ဘက်ကလည်းဆိုရင်တော့ loss of full square life နဲ့ကျောင်းအောက်ဘက်မှာ defense mode လုံးနေကြမဲ့ TEM နေဒီဘက်အောက်ဘက်ဒီမှာကျောင်းတို့ TEM ဘက်ကနေတဲ့တရားထည့်ပေးကြံနေကြမဲ့သူလုံးဝထားပြီးပြစ်တာမျိုးပဲမလုပ်တော့တကယ် save ပေးတယ်မဲ့ easy maintain နေကြမဲ့ zero တရားလမ်းပြီးတယ်အောင် let me not play like sky name နဲ့လည်းတော့ဒီမှာ SSD ပြပြချမှုတွေကြားမှာတစ်ခါပါသွားခဲ့ပြီဒီမှာခုတော့ TEM နဲ့ပြဆုံးသွားခဲ့တယ်မှာ ABG ကတော့ကျွန်တော်ပြောရင်နှစ်ဖက်လုံးကိုနည်းပြတော့ကတော့များပါခဲ့တယ်ဒီပြောမှာတော့ဒီမှာ DC ရောအောက်ဘက်တွေမှာပြန်ပြီးတော့လုံးဝအကုန်လုံးအပြည့်ပဲထိန်းနေခဲ့တယ်မှာ0ကျွန်တော်ဒီမှာ S roll အကုန်လုံးကသူတို့ဒီဘက် channel မှာပဲအကုန်လုံးကပြပိတ်ပြီးတော့ပြန်ရှိနေခဲ့တယ်မှာ live ပြီးဆက်ပြီးတော့တိုးလာခဲ့ပြီး down shot တွေပြေးပို့ရှာခဲ့အချိန်သားတစ်ခုပြောမှာသူတို့တွေနဲ့ပြန်တဲ့ပြီးတော့ခိုးပြီးတော့ကယ်အောင်မယ်ဒီပြမှာ smoke တွေရောထပ်ပြတော့မရရော vicious mode တွေနည်းနည်းပို့ပြီးတော့တုံးတယ်ဒီ vicious mode တွေပို့ပြီးတုံးလိုက်မယ်ဆိုရင်နေရာလေးတွေပို့ပြီးအလုပ်ဖြစ်သွားနိုင်ရရှိနေခဲ့တဲ့ပြမှာကျွန်တော် ABG နဲ့နေရာတွေဘက်ကပါကျွန်တော်ဆက်ပြီးတော့တွန်းဝင်အောင်ရအောင်မယ်ဒီတော့ကျွန်တော် ETP ရနည်းနည်းသူတို့ဒီ name နဲ့ပဲဆက်ပြီးတော့စော့ကစားဖို့တက်နေမှာ aggressive ဖြစ်နေတယ်ပဲဆက်ပြီးစော့ဖို့တက်ကြဲနေကြတော့မယ်ဒီလိုတယောက်စီကြလာခဲ့ Nate လေးရောဘေးနားလေးကပ်ပြီးကြသွားခဲ့တယ်ဆိုပြီးတော့ pad နန်းနန်းနန်းတယောက်ကပါ knock ပေးလာခဲ့တယ်မယ် zero ဆက်ပြီးတော့ကျွန်တော်သွေးသွေးစက်လေးပဲ lower healing လုပ်ခွင့်တော့ရမနေကြဘူးဒီကနေပဲပြန်ပြီးတော့ပြန်လည်း Nate ဒီဖြစ်တင်ဘေးနေခဲ့တဲ့ကြားထဲမှာမှာခုဆိုတော့ X-rays ပဲသွေးပြည့်ရှိရောပေါ့နော်အော်ဒါမဲ့ဒီဒီလေးသွေးပြည့်အကုန်လုံးပြန်ပြန်စပြီးရဟင်းနေပြီပါဒီက zero tomorrow lot of the dc တခါပဲကျွန်တော် lot of pet nan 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 တိောက်ကိုအပါပါခေါ်ပြီးလာခဲ့တယ်မေး fake fast ပြီးတော့ကျွန်တော်မထပ်ပြီးကြည့်မလို့ live ဒီနားလေးမှာပြန်ပြန်ရှိနေခဲ့နေမှာခုစတော့ကျွန်တော် fake fast နေနေတဲ့ပေါ်ဘက်ကလည်းပဲပြန်ပြီးတော့ထောက်ပေးနေခဲ့တော့မေးဒီကကျွန်တော် live နေနေစဘီနားလေးမှာကျွန်တော်တစ်ပင်နောက်လေးမှာပြန်ပြီးတော့ထိနေခဲ့နေမှာတို့ရည်နေရာ position အောင်ဘယ်လိုမျိုးဖြစ်အောင်ပါလဲဒီလိုမျိုးတွေတနည်းအားတနည်းအားပဲကျွန်တော်တစ်ချက်တော့ကြည့်ရမယ်အခုပြောတော့မှရှိသေးတယ် asteroids နေနေတော့ live ရောပစ်ချပေးလာခဲ့မှာ fake quest ရောစက်ပြီးတိုးလာပြီးသုံးသပ်ပေးလာခဲ့တယ်မှာ winner winner chicken dinner anchor pubg အကောင်ဆုံးမဖန်နီးပြီးတော့ပါ winner winner chicken dinner လည်းအလားပါလိမ့်မယ်အကောင်ဆုံးမရည်သွားခဲ့ပါဘူးဒီတော့ဒီဘာတော့ chicken dinner ရဆက်တယ်ဒီရတယ်ပြော 3-2-3-5-2-1 ကျောင်းတော်တဲ့ study kills နဲ့ future chicken dinner အလားပါလိမ့်ရည်သွားခဲ့တဲ့ ETP ကျောင်း 8 kills ဒီကမှ TM ကတော့ကျောင်းမှာ 10-11 kills ပါနော်